เอาเมงลาวกันยาทีนี้ที่ด้านเชียงใหม่มโนตุ้ดเชียงโมจันโอไม่มีชีโลไม่เพี้ยสุดเชียงโมจันโอมุดเก่งกว่าโนยมาเลยมุดเก่งกว่าในจันในพิโรจันโอเนี่ยบ่าวมีนุติยุสงนาวาเลยเอาดีที่เชียงลีอารอดีลุงเอกสัตย์สามโมโนจันโอดีแฟนซีปงแดงลีใหญ่ทาวาเลยดีที่เชียงลีมาสโลชินจันโอดีลุงเอกตะบาวาโมโนชิจาร์เลยยังมาโรจาร์เลยคันลีจันโอประเทศที่พิโรมาบ่าวมีนุติยุสงนาวาเลยตะเชนปายชินก็เลยดิตะเชนเลยอ่ะไล่တယ်ဗောเนาะသူကလည်းအကြံပေးတယ်ပြီးတော့ဒါရိုက်တာကလည်းဒီလိုမျိုးဒီလိုမျိုးလောက်ဆိုပြီးတော့ပါဝင်ပြီးတော့ညွန်ကြားတဲ့အတွက်ဒီလိုမျိုးလောက်ဖြစ်သွားတာဟုတ်ကဲ့တะเชนကဗောเนาะဒီကြာတော့ကြာပြီတနစ်ခွဲတနစ်ခွဲလောက်တော့ရှိပြီเนาะဒီတန်သွင်းနာတနစ်ခွဲလောက်ရှိပြီအခုမှဗောเนาะဒီကိုဗစ်ဟိုရာသီကိုဗစ်ဖြစ်တာ ਨੇ ဟိုကြုံသွားတော့အခုမှရိုက်ဖြစ်တာပါဟုတ်ဟိုမြန်မာထားကတော့ဘယ်လိုလဲဆိုတော့ဒီထွက်လာရင်တော့ဒီအကြိုက်တွေ့မယ်လို့ထင်ပါတယ်ဟုတ်ဒီတချင်းလေးကကြောက်ပြီးတော့အချစ်ပေါ့နော်ဒီကောက်မလေးပေါ့နော်ဒီမင်းမရှိလို့ပေါ့နော်ဒီမင်းမရှိလို့မဖြစ်ဘူးဆိုတော့ပုံစံလေးကိုရိုက်ထားပါတော့အရန်တော့ရိုးတယ်ဗျသူကတော့ဒီတချင်းတိုင်းမှာနန်းနန်းနေရောဒီတချင်းမှာလည်းသူ့ကိုနန်းကွင့်ပေးထားပါတယ်ဟုတ်ကျွန်တော်အတွက်ကတော့အေးပေါ့ဟိုသူမရှိလို့တော့မဖြစ်ဘူးပေါ့လေစင်မတွန်းနဲ့နော်စင်မတွန်းနဲ့ဘောပေါ့တငယ်ချင်းတငယ်ချင်းပေါ့နော်ဒီတငယ်ချင်းမရှိလို့မဖြစ်ဘူးပေါ့နော်ကျွန်တော်တို့ကသူဘာပြောဒီတငယ်ချင်းကောင်းမှအရင်လဲအားကိုးရပါတယ်တတန်းပေါ့နော်ဒီချစ်သူဥမာတငယ်ချင်းတတန်း8နှစ်ထဲမှာပေါ့နော်8နှစ်ပြည့်သွားပါပြီဗျာဟုတ်ဟုတ်တယ်ခဏခဏအပြင်သွားလို့ရှိရင်လေဒီ Facebook မှာရောပြင်မှာရောပေါ့နော်ရေးမှန်ရဲ့ဒီအသေးကိုခွင့်ပြုက2ယောက်တူတူဒီ man to man ဇာတ်ရိုက်ထားပါဘောနော်အဲ့ exact ပုံမှာ LGBT ဆိုတော့သူများတွေကရေးမှန်နဲ့ကြိုက်နေရလားရေးမှန်ချစ်သူလားခဏခဏလာလာမေးကြတယ်အဲ့ကိစ္စတော့ခဏခဏဖြေရှင်းရတယ်လေဘာဟုတ်တယ်လဲဟုတ်ကဲ့ကြက်ထားတယ်တကယ်ကိုကလေကိုယ်တငယ်ချင်းမလို့ဩဒီသချင်းလေးရိုက်လိုက်ပါတယ်ဆိုပြီးတော့အေးနောက်ပိုင်းမှာအရန်ကြက်တွေထားတာအခုနောက်ပိုင်းကျတော့ပြီး2ယောက်တော့မရိုက်တော့ဘူးတော့ဒီကောင်မလေးနဲ့ဆိုရင်တော့ရိုက်မယ်ပေါ့နော်သူ့ကိုကိုကလေကိုယ်တငယ်ချင်းရန်လေးဖြစ်တယ်သူတချင်းလေးထွက်မယ်ဆိုတော့အရန်မှသူ့ကိုလေဖြစ်စေရှင်တယ်အားကြောင့်သူတချင်းမှာဆိုရင် block ပဲပင်မန်ခံပြီးတော့စ조사ပြီးတော့တရုပ်ဆောင်ပြီးတော့မှအကောင်းဆုံးဖြစ်အောင်ဖန်တီးရဲ့နေရာမှာအပါဝင်ပြီးတော့ကြိုးပမ်းတယ်ပေါ့ဟုတ်သူကအဲ့လိုပေါ့အချစ်တွေတူအောင်သူအမောသူကအဲ့လိုပေါ့တငယ်ချင်းတန်ရုံစင်းတွေတူအောင်သူကအမြဲတမ်းအဲ့လိုမျိုးလုပ်ပေးပါတယ်ဟုတ်မလဲပြမပြရလေဘလို့ကွာရှားလဲဆိုတော့လေဒီစက်စားရှင်ကသူနဲ့ကစက်စားရှင်ရိုက်တာပေါ့နော်ဒီအေးဒီ man to man eligibility ဈာရိုက်တဲ့အချိန်မှာကိုယ်တငယ်ချင်းချင်းဆိုတော့နန်းနဲ့ခန်းနေရရီးချင်းနေအရန်မှရီးချင်းပြီးမှအရန်ကကကရရပို့နန်းနေအေးဟုတ်တယ်အဲ့ဒါမင်းနန်းတာအခုကဒီလိုမျိုးနန်းမယ်ဆိုလို့ရှင်ချစ်သူကတိုက်ပြီးတော့မခွင့်ပြုဘူးတိုက်နေနေစိတ်ဆိုးတယ်eligibility ဈာတယ်မရိုက်ပါနဲ့ရိုက်လို့ရှင်လေနန်းနဲ့ခန်းနေနေရှော့ပါအဲ့လိုမျိုးပေါ့နော်အဲ့နဲ့ eligibility ဈာတယ်မရိုက်ဘူးနာများလို့ချင်းချစ်သူကပြောတယ်တကယ်လားမင်းတကယ်ကြိုက်သွားပြီလားမပြောပါဘူးငါမပြောပါဘူးငါကြီးစားပြောတာဒီမှာဟိုအရန်ကြီးတော့ကြမ်းကြီးတော့မဟုတ်ဘူးပေါ့နော်ချစ်သူနှစ်ဦးဆိုတော့အရန်ကိုကြီးစားကမလေးကိုအရန်ချစ်တဲ့အချိန်မှာဖွဖွားလေးနမ်းလိုက်တာအဲ့လောက်နမ်းမှာပဲအရန်ကြီးကိုကြမ်းကြီးတော့မဟုတ်ဘူးကိုဗစ်ကလမ်းမှာလေကျွန်တော်ကလေဟိုပါပေါ့ဗာလေဒီအိမ်မှာပဲပေါ့နော်ဘာမှလည်းမလုပ်ဖြစ်ဘူးဒီအိမ်မှာပဲ stay home ဆိုတော့အိမ်မှာပဲနေရစားရထိုင်နေအဲ့တန်းနဲ့ white ကတက်လာတယ်အခုမနေ့ကမှဝိုင်းချနေရကျွန်တော်ဒီကိုဗစ်ကာလမှာပေါ့အိမ်မှာပေါ့နော်အလိုပေါ့အိမ်မှာနေနေဂျင်းဆော့ပြစ်တယ် TikTok ဆော့တယ်ပြင်စားတယ်တောက်တယ်ကျွန်တော်ဝါတော့မဝလာဘူးပေါ့နော်သူကမဝလာဘူးကံကောင်းတယ်အခုဒီကိုဗစ်ဒီ3လမှာအလိုပေါ့နော်အခုမှပြန်ပြီးတော့အနုပညာပြန်လုပ်လေးပြန်လုပ်တာပါဟုတ်ဒါပြီးလို့ရှိရင်ကျွန်တော်ကဒီသချင်းပြီးနောက်သချင်းတစ်ပုတ်ရိုက်ဖို့ပြောထားတယ်ပေါ့နော်ဒါတာ DJ ကိုလင်းလင်းကနေပြီးတော့နောက်သချင်းတစ်ပုတ်ရိုက်မယ်ပြောထားတယ်အဲ့ဒီသချင်းလေးရိုက်ဖြစ်မယ်ပြီးလို့ရှိရင်မဂ္ဂဇင်းတွေရိုက်မယ်ပြီးတော့ဝယ်ရင်ပုံစံလေးတွေရိုက်ဖြစ်ပါမယ်ဟုတ်ဟုတ်ကျွန်တော်ကဒီပေါ့နော်ဒီသချင်းဆိုဝယ်တွေရှိမယ်နောက်သချင်းရိုက်ဖို့ရှိတယ်ဒီဒါပါပဲအိမ်မှာနေနေတော့ TikTok တွေဆော့မှာပေါ့နောက်တွေ့ရပြန်မရဖို့နည်းနည်းခက်မယ်တနေเนี่ยตัวอ่ะเมเนะตูရှိနေရပဲဥစားเนาะဟုတ်တယ်ဟုတ်တယ်သွားလို့ရှင်လေတငယ်ချင်းကနည်းနည်းနေတော့လေသွားလို့ရှင်လေအတူတူတွေများတော့အတူတူကတော့ရှိပါတယ်လို့ဒါမဲ့ဟိုဒီ music video တွေဖန်တီးဖို့ကတော့နည်းနည်းတော့ကြာဦးမယ်ပေါ့ covid ကာလမှာပေါ့တငယ်ချင်းတွေရောဖြတ်တန်းတာလေစလူပိုးချင်းပြီးပြောတာတငယ်ချင်းရောပိုးတွေ့ပြတယ်တငယ်ချင်းတွေပဲပိုးတွေ့ဖြစ်တယ်ရှင်သူကလည်းမတွေ့ဖြစ်ဘူးယောဂတွေကြောက်ပြီးတော့ကူးမှဆိုဟုတ်တယ်ကျွန်တော်လည်းပဲတွေ့ဖြစ်တယ်ဘာလို့ရောဒီအတူသွားအတူစားအတူနေပေါ့နော်တကယ်ချင်းနေပဲတွေ့ရတူနေမဟုတ်ဘူးအတူသွားအတူသားတကယ်ချင်းနေပဲတွေ့ရပါတယ်ဟုတ်
ဒီရှင်လွတ်ထွက်လာလို့ရှိရင်လေအားပေးကြပါအောင်လို့အရင်တရှင်တွေမှာအားပေးကြရတဲ့အတွက်လည်းအရန်ဝမ်းတာတယ်အရန်လေးအားရှိပါတယ်လို့ဒီရှင်လွတ်ထွက်လာချက်ထွက်လာလို့ရှိရင်ဝေဖန်ပေးပါအားပေးကြပါအကြံပြုကြပါလို့ပြောချင်ပါတယ်ခင်ဗျာဟုတ်ဒီဘောနာကျွန်တော်ဒီတရှင်အစ်စ်တွေကိုဟိုဖန်တီးနေပါတယ်လို့ဒီရှေ့တရှင်တွေအားပေးတယ်လို့ပဲဒီခုလာမဲ့မင်းမရှိလို့မဖြစ်ဆိုတဲ့တရှင်လေးကိုလည်းအားပေးပါလို့ဟုတ်ကျွန်တော်တငယ်ချင်းရယ်ကျွန်တော်ညီမလေးမူတိခင်ကိုရယ်ဒိုက်တာခီနာရယ်ဘောနာကျွန်တော်တို့ပေါင်းပြီးတော့စူးစမ်းထားပါတယ်လို့အားပေးကြပါလို့ဟုတ်ကျေးဇူးပါဟုတ်ကျေးဇူးပါ